Catherine ဟာငငယ်ကလေးကမိဘတွေရဲ့တင်းတင်းကြပ်အုပ်ချုပ်မှုအောက်မှာကြီးပြင်းခဲ့ရပါတယ်။သူလုံနိုင်တာတွေထက်မလုံနိုင်တာတွေကပိုများပါတယ်။သူမရဲ့မိဘတွေကသူရဲ့သဘောအတိုင်းလိုက်လို့ဖို့အတင်းအကျပ်တွန်းအားပေးခဲ့ပါတယ်။ကောလိပ်နောက်ဆုံးနေ့မှာ Brooke ကသူမကိုပိုးပန်းခဲ့ပြီးတော့နောက်ပိုင်းမှာလက်ထပ်ဖို့တောင်းဆိုခဲ့ပါတယ်။ Catherine ကသူ့ကိုမကြိုက်ပေမဲ့လည်းသူမိဘတွေရဲ့ဆန္ဒကိုမဆန့်ကျင်ရှင်တာကြောင့်သဘောတူခဲ့ရပါတယ်။ဘရုဖာချမ်းသာတဲ့မိသားစုကဖြစ်ပြီးတော့သူနဲ့ယူမယ်ဆိုရင်ကြောင်းကြစရာမလိုပဲနေရမယ်လို့မိသားစုကပြောခဲ့ပါတယ်။သူတို့ပြောတာကမှန်ကန်ခဲ့ပါတယ်။ကက်သရင်အတွက်လိုအပ်တာမရှိပေမဲ့သူအိမ်ထောင်ကျသွားတာကဘာမှမပြောင်းလဲခဲ့ပါဘူး။အရင်တုန်းကလိုပဲအခုစတော့သူမရဲ့ခင်မွန်းတဲ့ဟာအားလုံးကိုချုပ်ရှဲထားခဲ့ပါတယ်။ဘရုဖာငွေကောင်းကောင်းရှာပြီးတော့သူ့ရဲ့မိသားစုအတွက်ထောက်ပံ့ပေးခဲ့ပါတယ်။ကက်သရင်တောင်းဆိုလို့ရတဲ့တစ်ခုတည်းတော့အရာကအလုပ်လုပ်ခွင့်ရဖို့ပဲဖြစ်ပါတယ်။သူမဂီတကြောင့်မှဆီယာမအနေနဲ့အလုပ်ဝင်ခဲ့ပါရီ။နောက်ပိုင်းမှာဆိုတော့ဘရုပြမိဘတွေကသူ့ကိုအင်ရှင်မကောင်းစနီးတယောက်ရှာခိုင်းခဲ့ပါရီ။ဒီလိုမှမဟုတ်ဘူးဆိုတော့ပိုက်ဆံတွေကိုဖျက်မယ်လို့ပြောတဲ့အတွက်အေးအေးဆေးနေတတ်ပြီးစကားနားထောင်တတ်တဲ့ကက်သရင်းကိုရွေးရှိခဲ့ပါရီ။သူမကအိမ်တန့်ရှင်ရဲ့လှုပ်ပြီးတော့စားကောင်းတောက်ဖွဲနေလေစားညစာတွေကိုချက်ပြုတ်ပါရီ။ဒါပေမဲ့ဘရုဖာမကြာခဏဆိုသလိုညစာမစားဘဲကက်သရင်းအိတ်တဲ့အချိန်မှပဲအိမ်ပြန်ရောက်လေရှိပါရီ။သူမရဲ့မွေးကင်းစသမီးလေးကိုပထမဆုံးမြင်ရတဲ့အခါမှာတော့သူမတကယ်ကိုပျော်ရွှင်နေခဲ့ပါရီ။အဲ့ဒီအချိန်ခဏလေးမှာပဲသူမအတွက်ပျော်ရွှင်မှုကပါလဲစွာကိုနားလေတွားခဲ့ရပါရင်ကလေးငယ်လေးကိုကြည်ရင်ကနေသူမကနှလုံးခုန်ရက်မသက်ဖြစ်နေရပါပြီ။သူမရဲ့ရခမတွေကတော့နိုင်ငံရဲ့ရှားမှာပဲနေတာကြောင့်သူရဲ့မြေးလေးကိုတပ်ပုံမှာပဲမြင်ရပါရင်ကက်သရင်းရဲ့အမေကသူမကိုရိုင်းလေးတယောက်တည်းပဲတာဝန်ယူမွေးခဲ့တာဆိုပြီးကက်သရင်းကိုဘာမှအကူအညီမပေးနိုင်ဘူးလို့ပြောခဲ့ပါရင်သူမကအကူအညီတောင်းခဲ့တာမဟုတ်ဘဲနဲ့သူ့ရဲ့မိဘဝင်နဲ့သူရဲ့မြေးလေးကိုတွေ့ပြီးဆီရှင်တာဖြစ်ပြီးတော့ဒီလိုအပြောခံလက်ရတဲ့အခါမှာအတော်ကလေးစိတ်ထိခိုက်တွားရပါရင်ဘရုကလည်းသူ့ရဲ့သမီးမွေးဖွားပြီးကလေးကအများကြီးပြောင်းလဲတွားခဲ့ပါရင်ညဝေကလေးငိုတာကိုသူကတီးမခံနိုင်ခဲ့ပါဘူးအခုစတော့ကက်သရင်းအတွက်ညစာအများအချက်ဖို့အရှိမရှိတော့ပါဘူးကတော့ကစားပြီကစတင်လာခဲ့ရပါရင်ကက်သရင်းဟာသူ့ရဲ့ခင်မုန်းကိုအတတ်နိုင်ဆုံးစိတ်အေးဖြစ်အောင်တီးခံပေးခဲ့ပါရင်သူ့ရဲ့စကလုံးအတုံးအနှုံးချမ်းတွေသူ့အောင်ငေါတာဝေကိုပြတ်မပြောခဲ့ပါဘူးမယ်ရီလေးနိုးလာပြီးငိုတဲ့အခါမှာတော့ကက်သရင်းဟာသူ့ရဲ့မိဘတွေစီဖုန်းဆက်လဲရသူ့ခင်မုန်းကအတူမနေရှင်တော့ဘူးလို့ပြောပါရင်ဒါပေမဲ့လည်းမိဘတွေကသူ့ကိုတီးခံဖို့ပြောခဲ့ပြီးသူတို့သားအမိကိုလက်ခံမှာမဟုတ်ဘူးလို့ပြောပါရင်အဲ့ဒီနောက်ကက်သရင်းကလည်းသူ့ရဲ့သမီးလေးစီကိုတွားလိုက်ပြီးတော့သမီးငယ်လေးကိုကြည်ငါနေငိန်တက်နေမိပါရင်ဒီလိုနဲ့နောက်ထပ်၄နှစ်ကြာသွားခဲ့ပါရင်အဲ့ဒီအချိန်မှာတော့ Brooke ကအော်ရဲ့ဆဲဆိုတာကနေလက်ပါနဲ့အဆင့်ပါရောက်လာခဲ့ပါပြီကက်သရင်းကမိဘတွေကိုခေါ်ပြီးတော့သူတို့စီကအကာအကွယ်ရဖို့အတွက်မျောလင့်တကြီးနဲ့ပြောပါရင်ဒါပေမဲ့အဖြေကတော့အရင်အတိုင်းပဲဖြစ်ပါရင်သူမကိုလက်မခံထားနိုင်တဲ့အကြောင်းပဲပြောနေခဲ့ပါရင်သူရဲ့သမီးလေးကိုထပ်ပြီးခဏလေးတီးခံဖို့နဲ့မကြခင်ထွက်သွားကြမယ်လို့ပြောပါရင်သူမငွေစုနေတဲ့အချိန်မှာ Brooke ကသူမကိုပိုက်ဆံတိတ်မပေးတော့ပါဘူး။ဒါကြောင့်သူမကလည်းလိုအပ်တာတွေကိုပဲဝယ်ပါရင်ပြီးတော့အစေးတက်တာတွေကိုဝယ်ပြီးပိုက်ဆံစုပါရင်ကက်သရင်းဟာသူ့တို့သားအမိဘာလိုအပ်တာလဲဆိုတော့ပထမဆုံးအချိန်နားလည်ခဲ့ပါရင်ပြီးတော့အိမ်မှာရှိတဲ့အရာအလုံးကသူ့ယောက်ျားနဲ့တက်ဆိုင်တာတွေပဲဖြစ်ပါရင်မနေ့ကသူ့ရဲ့ခင်မုန်းတင်ရလို့အိမ်ပြန်မလာခဲ့ပါဘူး။သမီးဟာနေမကောင်းဖြစ်နေခဲ့ပြီးတော့ကက်သရင်းကလည်းတင်ရလို့ဘေးမှာရှိနေပေးရပါရင်ဘရုကမနေ့7နှစ်လောက်မှပဲအင်ကိုပြန်ရောက်လာခဲ့ရပါတယ်။ကက်သရင်းကသူတယောက်တည်းပြန်လာတာမဟုတ်လားကိုတွေးလိုက်ရပါတယ်။ကက်သရင်းကိုမိမတယောက်ကဘယ်လိုပုံစံရှိတင်တာလဲဆိုတာကိုလက်လက်ပါပါပြင်ဆင်ဖီးလိမ့်ထားတဲ့မင်းကလေးကိုပြပြီးတော့နိုင်ရှင်ပြောဆိုခဲ့ပါတယ်။မင်းကကိုကိုကိုကြည့်ပါဦး။အနည်းဆုံးတော့မင်းရဲ့စပင်ကိုဖီးတင်ပါတယ်လို့ကက်သရင်းကိုပြောပါတယ်။ကက်သရင်းဟာတိတိကျကျပဲရက်နေခဲ့ရပါတယ်။ကလေးနေမကောင်းတဲ့အခါမှာတော့ကျမကခေါင်းပြီးဖို့အတွက်အချိန်မရှိပါဘူး။ဒီအသေးအမွှားလေးတွေကိုကျမကခူးမဆိုင်ပါဘူးလို့ပြန်ပြောခဲ့ပါတယ်။သူမဘာပဲပြောသူလက်ခံမှာမဟုတ်ဘူးဆိုတော့တိနေခဲ့ပါတယ်။မင်းရဲ့ပစ္စည်းတွေကိုယူပြီးတော့ကလေးနဲ့အခုထွက်သွားလိုက်ပါတော့။ငါရဲ့တငယ်ရှင်တွေအရှိမငါအရှက်မကွဲရတဲ့နောက်မိမတယောက်ကိုရှာမဲဆိုပြီးတော့သူတို့သားအမိကိုပြောဆိုကနေထုတ်ခဲ့ပါတယ်။နောက်ပြီးကလေးစိတ်ကလေးရမှာမဟုတ်ဘူးလို့ထပ်ပြောခဲ့ပါတယ်။တပတ်မှာတော့သူမလွတ်လပ်သွားတာကိုဝမ်းတာနေခဲ့ပြီးသူမရဲ့မိဘတွေကလည်းအတင်းအကျပ်ခိုင်းမှာမဟုတ်တော့ဘူးလို့ထင်နေခဲ့ပါတယ်။ကက်သရင်းဟာသူ့ရဲ့ပစ္စည်းတွေကိုထုတ်ဖို့လဲသူ့ရဲ့အမေစီကိုဖုန်းဆက်လိုက်တဲ့အခါမှာတော့သူရဲ့ခင်မုန်းကအမှန်ကသူမကပြပြင်းစင်နေဖို့အတွက်လိုအပ်တယ်ဆိုပြီးသူမကိုပြစ်တင်ပြောဆိုပါရီသူမရဲ့အသက်အရွယ်နဲ့မိဘတွေအပေါ်မမီခိုတင်းတော့တဲ့အကြောင်းပြောပါရီကက်သရင်းကဒီအချိန်မှာသူမတို့သားအမိအတွက်အနည်းဆုံးတော့နေစရာပေးလိမ့်မယ်လို့မျှော်လင့်ခဲ့မိပါရီအဲ့ဒီအချိန်သူမကသမီးဖြစ်သူရဲ့အခန်းထဲကိုဝင်လိုက်ပြီးတော့မေရီဟာကြောပွိတ်လေးကိုလွှဲလျက်ရဲစောင့်နေကမိမိသမီးအားလုံးကြားသွားပါပြီအစဉ်သင့်ဖြစ်ပါပြီလို့ပြောပါရီကက်သရင်းကသူ့ရဲ့သမီးကိုပွေဖက်ပါရီငါရဲ့တော်လိုက်တဲ့သမီးလေးသွားကြရအောင်ဆိုပြီးတော့သမီးလေးကလည်းခေါင်းရိပ်ပြပါရင်ကက်သရင်းကိုဂျန်တဲ့ပစ္စည်းတွေကတန့်ရှင်းအမျိုးသမီးလာသိမ်းပေးလိမ့်မယ်လို့ပြောပြီးတော့မနေ့ပြန်ပို့ရမယ်လိပ်စာကိုရေးထားခဲ့လို့ပြောပါရင်ပစ္စည်းတွေကအများကြီးဂျန်နေသေးကဘရုတာပစ္စည်းတွေကိုလွတ်မပြေတော့တန့်ရှင်းအမျိုးသမီးအန်တီမီကသဘောကောင်းတာကြောင့်ကောင်းကောင်းထုတ်ပို့ပြီးပို့ပေးမှဖြစ်ပါရင်က
ကက်သရင်းအင်ကနေထွက်သွားတဲ့ခါမှာတော့ဒေါ်မီကိုဖုန်းခေါ်ခဲ့ပြီးကြံခဲ့တဲ့ပစ္စည်းတွေကောင်းကောင်းသိမ်းပေးမယ်လို့ဒေါ်မီကပြောကသူ့ရဲ့တငယ်ချင်းကအခန်းငါးတဲ့အကြောင်းကိုလည်းပြောပြပေးပါရီးဝမ်တာအားရနဲ့ပဲကက်သရင်းဟာပေးထားတဲ့လိစာအတိုင်းတွားရောက်ခဲ့ပါရီးအိန်ရှန်ဖွားကအလွန်ကျဉ်းနာတတ်တဲ့သူဖြစ်ပြီးတော့ကက်သရင်းရဲ့အဖြစ်ကိုသိလိုက်တဲ့အခါမှာသူမစီကပိုက်ဆံမယူရှင်တော့ပါဘူးဒါပေမဲ့ကက်သရင်းကတော့သူ့စီမှာပိုက်ဆံရောအလုပ်ရောရှိပါတယ်လို့ပြောပါရီးနောက်ဆုံးမှာတော့အဖွားကအခန်းကိုငားလိုက်ပါရီးကက်သရင်းဟာအလုပ်ရသွားခဲ့ပြီးမေဝီကလည်းကြောင်းသွားပါရီးတခါတလေမှဆိုတော့မစ္စဟဲရီကကလေးငယ်ကိုထိန်းပေးကကက်သရင်းရဲ့အခန်းကိုတန့်ရှည်ရဲ့လှုပ်ပေးပြီးတော့လူအအတွက်ညစာကိုလည်းချက်ပြုတ်ပေးလိမ့်ရှိပါရီးကက်သရင်းကနှစ်တည်းအကြကြီးနေပြီးမှပထမဆုံးအချိန်အိမ်နဲ့တူတဲ့ခံစားချက်ကိုရရှိခဲ့ပါရီး။သူမှမခံစားခဲ့ဘူးတဲ့နှွေးထွေးနှစ်သိမ့်မှုနဲ့အပြန်အလှန်ကူညီဆောင်ရှောက်မှုကိုရရှိခဲ့ပါရီး။ဆောင်းဦးရတဲ့အလဲမှာကက်သရင်းတို့တာအမိပန်းချံကိုတွားခဲ့ပါရီး။မေဝီလေးကလည်းကျောင်းမှာလက်မှုပစ္စည်းလုပ်ဖို့အတွက်ပန်းချံထဲမှာတိရွတ်နဲ့အစ်စ်ကိုင်းတွေကိုလာကောက်ကြပါရီး။တိရွတ်တွေကောက်ပြီးတော့ခုံတန်းရှင်တစ်ခုအပေါ်မှာထိုင်လိုက်ကြပြီးကက်သရင်းကငါတို့ကဒါဝင်နဲ့ဘာဆက်လုပ်ရမှာလဲဆိုကိုအဖြေရှာကြမယ်လို့ပြောလိုက်ပြီးပျော်ရွှင်နေတဲ့သမီးလေးကိုပွေဖက်ပါရီး။ငငငငတို့ကလုတ်ခဲတယ်လို့ပဲတိရွတ်တွေကိုစီးကွက်တကောင်နဲ့စူးရည်နဲ့ဖြူတကောင်လုတ်လို့ရပါတယ်ဆိုပြီးတော့အနီးအနားမှာရှိတဲ့လူတယောက်ကလမ်းပြီးပြောပြလိုက်ပါတယ်ကက်သရင်းကစိတ်ကွက်အတွက်ဂျေဆုအများကြီးတင်ပါတယ်လို့ပြန်ပြောခဲ့ပြီးတိရွတ်တွေအများကြီးကောက်ထားရတဲ့အတွက်သူ့ကိုမျှဝေပေးမယ်လို့ပြောပါတယ်သူကဂျေဆုတင်တဲ့အကြောင်းနဲ့ငါစီမှာကလေးမရှိပါဘူးလို့ပြန်ပြောပါတယ်တကယ်တော့ငငငကအမေနဲ့အတူဒီပန်းချံထဲမှာရှိသမျှအရာအလုံးကိုကောက်ပြီးတော့အလုံးကိုကော်နဲ့ဆက်ပါတယ်လို့ပြောပြပြီးပြရနာမည်ကို Crib လို့မိတ်ဆက်ပေးပါရင်သူကစကားပြောကောင်းတဲ့လူတစ်ယောက်ဖြစ်ပြီးတော့ဂီတပညာရှင်တစ်ယောက်လည်းဖြစ်ပါရင်တို့နှစ်ယောက်မှာတူညီတဲ့အချက်တွေရှိပါရင်ကက်သရင်းကစန်တရားတီးနီးတင်ပေးက Crib ကတယောတီးပါရင်အခုစတော့အားလျက်ရတီမှာဘန်းချန်အထက်အတူလမ်းလျှောက်ကြပြီးတော့ Crib ဟာမေဝီနဲ့ကစားပြီးကက်သရင်းနဲ့စကားပြောလို့ရှိပါရင်စောင်းရတီရောက်တဲ့အခါမှာတော့စောင်းရတီရဲ့ပျော်ရွှင်စရာနဲ့အတူကက်သရင်းကသူနဲ့အတော်လေးအဆင်ပြေနေခဲ့ပါရင်ခရစ်ဟာသူတို့ကိုတကားဝါစီအမြဲတမ်းလိုက်ဖို့ပေးတတ်ပြီးတော့အိမ်ထဲထိမဝင်ပါဘူးမေဝီကသူ့ရဲ့အမေကိုခရစ်ဘာကြောင့်များငါတို့စီလာမလဲတာလဲလို့မေးပြီးတော့အဖွားကလာလို့ရပါတယ်လို့ပြောပါရင်ကက်သရင်းဟာသူတို့သားအမိအိမ်ပေါ်ကနေရှာခံရတာကိုပြောပြဖို့ရှက်နေခဲ့ပါရင်သူမကတော့ခရစ်နဲ့ပတ်သက်ပြီးသူ့စီမှာရီစာရှိခဲ့ဖူးပြီးတော့တစ္ဆာဖောက်ခံခဲ့ရကနောက်ပိုင်းတယောက်ထဲနေနေတယ်ဆိုတော့တိလိုက်ရပါရင်သူကအလုတ်ကျူးစာပြီးခရီးဝေထွက်ပါရင်နောက်တနေ့လမ်းလျှောက်တဲ့အခါမှာတော့မေရီလေးကသူ့ကိုအိမ်လာလေဖို့ဖိတ်တဲ့အခါမှာတော့သူကမငင်းနိုင်ခဲ့ပါဘူးကက်သရင်းဟာသူ့ရဲ့အဖြစ်ကိုပြောပြတဲ့အခါမှာတော့အာတင်သွားတယ်လို့မျိုးပုံစံမပြခဲ့ပါဘူးတနေ့ကုန်သွားခဲ့ကအရွက်တွေနဲ့တိဲ့ဧသေးတွေကိုတူတူကောက်ကြပြန်ပါရင်ကက်သရင်းကသူ့ကိုချစ်မိသွားတာကြားနေပြီးဆိုတာသိလိုက်ရပါတယ်။ဒါပေမဲ့ခရစ်ကတော့ဘာမှထူးရှားတာမပြပါဘူး။မေရီလေးတိရွတ်ချောင်းနဲ့ဆော့ကစားနေတဲ့အချိန်သူ့ဖက်ကိုလဲကြည့်လိုက်ပြီးခရစ်ငါမင်းကိုချစ်တယ်။နှုတ်ဆက်မနေနိုင်တော့ဘူးဆိုပြီးတော့သူ့ရဲ့မျက်လုံးတွေကိုကြည့်လိုက်တဲ့အခါမှာခရစ်ကကက်သရင်းကိုငါတို့အတူတူမနေနိုင်တဲ့အကြောင်းပြချက်ရှိတယ်လို့ပြန်ဖြေပါတယ်။ကက်သရင်းကမိသားစုရှိလို့လား။ဒါမှမဟုတ်အသက်ကွာရှားတာကြောင့်လားဆိုပြီးမေးလိုက်ပါတယ်။သူကဝမ်းနည်းစရာကတော့ဒီအကြောင်းကိုမင်းကိုငါပြောပြတင်တာကြားပါပြီ။လုံခဲ့တဲ့တနေ့လောက်ကဆရာဝန်စည်းကမ်းနဲ့အပြန်မင်းတို့နဲ့တွေ့တာလို့ပြောပြပါရင်အဲ့ဒီမတိုင်ခင်6လလို့မှာအစ္စရေးနိုင်ငံမှာရှိတဲ့ဈေးခန်းတစ်ခုမှာတက်ကူထုံးကိုပြင်းပြင်းထန်ထန်ခံယူခဲ့ရပါရင်ဒါပေမဲ့ဆရာဝန်တွေက6လပဲအချိန်ကျန်တော့တယ်လို့ပြောပါရင်ဒါပေမဲ့မင်းတို့ကြောင့်အသက်ပိုရှည်ခဲ့ရတယ်လို့ပြောပါရင်ကက်သရင်းကသူ့ကိုဘာပြောရမယ်မှမသိပဲခဏတာမြင်သက်သွားခဲ့ရပါရင်ခရစ်ကဆက်ပြီးတော့ပြောပြပါရင်အခုမင်းအကုန်တိနေပြီဆိုတော့မနေ့ပြန်နေ့လယ်မှာငါ့အတွက်အချိန်ပေးနိုင်မလားလို့ပြီးခဲ့ပါရင်လမ်းလျှောက်နေပဲကက်သရင်းဟာစကားမပြောနိုင်ပဲခေါင်းငိတ်ပြပါရီးခရစ်ကနောက်တနေ့အလုံမှာကက်သရင်းကိုခေါ်သွားပါရီးသူတို့ကအတူတူနှုတ်ထွေးဆိုင်သွားကြပြီးတော့ကက်သရင်းကဘာမှမကြည့်ပဲဒီအတိုင်းလက်မှတ်ထိုးလိုက်ပါရီးအိမ်တလုံးနဲ့ဗန်အကောက်အကြောင်းပြောနေတာကိုကြားလိုက်ပေမဲ့လေသူမရဲ့အသွေးတွေကအဲ့ဒီနေရာမှာမရှိခဲ့ပါဘူးမင်းရဲ့အိမ်ဖြစ်တော့မယ်ငါရဲ့အိမ်ကိုပြောင်းခဲ့ပါလို့ပြောခဲ့ပါရီးမင်းတို့ကိုချစ်ချင်းမေတ္တာနဲ့ကူဆိုင်ဖို့အတွက်အချိန်မရှိတော့ပေမဲ့ငါရဲ့စုဆောင်းငွေလေးနဲ့အိမ်တလုံးကိုခြံထားပေးခဲ့ရှင်ပါရီးပိုက်ဆံကတော့အစ္စရေးမှာဈေးကူဖို့တောင်းလိုက်တဲ့အတွက်အများကြီးမရှိတော့ပါဘူးလို့ပြောပါရင်နောက်တနေ့ရောက်တဲ့ခါမှာတော့ကက်သရင်းတို့တာအမိကခရစ်နဲ့အတူလိုက်နေပါရင်တပတ်အကြာမှာသူဈေးုံတက်လိုက်ရပါရင်မစ္စဟာရစ်ကလည်းသူတို့နဲ့အတူလိုက်သွားခဲ့ကြပါရင်သူမကကက်သရင်းတို့တာအမိကိုတန်ရုံးစင်ရှိတာကြောင့်ကူညီပေးလိရှိပါရင်ကက်သရင်းဈေးုံမှာပဲလူနာဆောင်လုပ်ပေးခဲ့ပြီးတော့မစ္စဟာရစ်ကမေရီကိုတရားတစ်ခါဈေးုံခေါ်လာပေးတတ်ပါရင်တလအကြမှာခရစ်သူ့စီမှာအသက်ရှင်ဖို့အတွက်အချိန်နည်းနည်းပဲကြံတာကိုတည်ပါရီးသူကကက်သရင်းကိုမင်းငါကိုတကခုဂရိပေးရမယ်လို့တူတူလေးပြောခဲ့ပါရီးကက်သရင်းသူ့ရဲ့အနာကိုတိုးထိုင်လိုက်ပြီးတော့မင်းနဲ့မေရီပျော်ပျော်ရွှင်နေသွားရပါမယ်ပျော်ရွှင်မှုကိုမင်းရဲ့ဘဝထဲလက်ခံဖို့မကြောက်ပါနဲ့မင်းတို့ကိုမင်းအမျိုးသားဆက်ဆံခဲ့တယ်လို့မျိုးနောက်ထပ်ပဲသူ့ကိုမှခွင့်မပြုပါနဲ့ကက်သရင်းကသူ့ရဲ့မျက်ရည်ကိုမတိမတာတုတ်ပြီးတော့ဂရိပေးပါတယ်လို့ပြန်ဖြေပါရီး
တရစာပနာမှာဆိုတော့ခရစ်တီးခတ်တဲ့တန်ဆုံတီးဝိုင်းတစ်ခုလုံးကတက်ရောက်ခဲ့ပါလေရပ်ပေါင်း40ကြာပြည့်နောက်သူ့အတွက်ရည်ရွယ်တဲ့ဖျော်ဖြေပွဲတစ်ခုမှာမေဝီကသူ့အကြိုက်ဆုံးတီးသွားကိုတီးခတ်ခဲ့ပါလေအချိန်ကလည်း6နှစ်ကြာသွားခဲ့ပါပြီမစ္စဟာရီကမိဖို့ချောင်းထဲမှာကွန်ပျူညစာစားဖို့အတွက်ချက်ပြုတ်နေခဲ့ပါလေမေဝီကတော့ဒေတာအတွင်းပြိုင်ပွဲမှာအနိုင်ရရှိခဲ့ပါလေမေဝီကစန်ဒီယာကိုကျွမ်းကျွမ်းကျင်ကျင်တီးနိုင်နေပြီဖြစ်ပါလေကက်သရင်မေရီနဲ့မိုက်ကယ်တို့ကမကြခင်အိမ်ပြန်ရောက်လာတော့မှဖြစ်ပါလိမ့်။ကက်သရင်ကလည်းချစ်ရမယ့်သူတွေ့ပြီးတော့မေရီကသူ့ကိုအဖေလို့ခေါ်ပါလိမ့်။ညနေဆောင်မှာတော့တီဗီမှာလာတဲ့ပြိုင်ပွဲအပိုင်းလေးကိုထိုင်ကြည့်နေကြပြီးသမီးလေးအတွက်ကောက်ယူနေကြပါလိမ့်။မြို့ရတခြားတစ်ဖက်မှာဆိုတော့ဘရူဖာဒီအစီအစဉ်ကိုကြည့်နေခဲ့ပါလိမ့်။သူကအရင်လိုအခြေအနေတော့မဟုတ်တော့ပါဘူး။သူဟာစီးပွားရေးကိုအောင်မြအောင်မလုပ်နိုင်တဲ့အတွက်မိဘတွေကအလုပ်ထုတ်ထားခဲ့ပါလိမ့်။သူတွဲခဲ့တဲ့ကောင်မလေးကလည်းပိုက်ဆံမရှိတဲ့အတွက်သူ့စီကနေထွက်သွားခဲ့ပါပြီ။ဒီသတင်းကိုသူတစ်ယောက်တည်းကြည့်နေခဲ့ပြီးတော့တီဗီထဲကကောင်မလေးနဲ့သူဘာကြောင့်များအရင်ရင်းနှီးနေတယ်လို့ခံစားရတာလဲဆိုတာနားမလည်နိုင်ဖြစ်နေခဲ့ပါရင်သူ့ရဲ့သမီးကိုတခါမှခြုံမဆိုင်ခဲ့ဘူးတာကြောင့်သူကနားမလည်နိုင်တာဖြစ်ပါရင်စူပေးပွဲအခမ်းအနားမှာဆိုတော့မင်းကလေးကဒီအောင်ပွဲဟာအဖေစီကတစ္ဆာဖောက်ခံခဲ့ရပြီးရနောက်ငါနဲ့ငါရဲ့အမေကိုဘဝအတွက်ယုံကြည်မှုပေးခဲ့တဲ့ခရစ်ကိုယဉ်ညွန်းပါတယ်လို့ပြောသွားခဲ့ပါရင်ဆလန်လီကဒီမှာပဲဆုံးသက်သွားခဲ့ပါရင်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ